ချစ်စွာသောတန်ရှင်သူညီကိုညီမများအားလုံးကိုနာနခင်နှုတ်ကြရဲ့အတွက်တန်ရှင်သောနှုတ်ကပတ်တော်အစီအစဉ်မှာကျေးဇူးပါသည်ဝိနိုင်ကောင်းစဉ်တလုံးတော်ဖြစ်ခြင်းဤအခြေပြုနေရာပေါ်၌ဖျားသခင်နှင့်အတူခရစ်တော်ကိုမွေးလျော်ဝမ်းမြောက်ခြင်းဒေဖို့အွန်လိုင်းယောမအခင်ငါတလုံးတော်ဖြစ်ခြင်းဤအခြေတရားအပေါ်၌ရှိသော တင်းတော်တက်တာသည်ယနေ့ဤယေရုရှလင်မြို့ဖြစ်သည်တင်းတော်တက်တာထဲတွင်အောင်မြင်သောသူများအုပ်စုရှိရမည်ဖြစ်၍ဤအောင်မြင်သောသူများသည်ယနေ့ဤစီအုံများဖြစ်ကြသည်ဆာလံခန်းကြီး၄၈ငယ်၂အငယ်၁၁မှ၁၂ကကြီးတန်ရှင်သောမြို့တော်ယေရုရှလင်မြို့ဤထူကဲ့ခြင်းနှင့်လှပခြင်းဖြစ်သည့်စီအုံသည် တင်းတော်၏အထွတ်ထိပ်ဖြစ်သောအလယ်ဘဟုဖြစ်သောမြင့်တင်ခြင်း၊ခွာပေးခြင်း၊ကြွယ်ဝခြင်း၊လှပခြင်းနှင့်စစ်မှန်ခြင်းဖြစ်သောအောင်မြင်သောသူများကိုပုံဆောင်သည်။ခန်းကြီး၂၀အငယ်၂ခန်းကြီး၅၃အငယ်၆ကကြီးခန်းကြီး၈၇အငယ်၂ခခွေစီအုံဒီဟုသောအောင်မြင်သောသူများသည် ခရစ်တော်ကိုခန္ဓာတော်၏စစ်မှန်ခြင်းဖြစ်၍ဓာရကာလ၌ပြင်းမြပြည့်စုံသောတန်ရှင်းရမြို့ယေရုရှလင်မြို့သည်ဖျားသခင်၏ကင်းဝေးရာနေရာတည်းဟုသောတန်ရှင်းဆုံးဌာနကိုယူဆောင်လာရန်ဒေသန္တရအသင်းတော်များတွင်ကိုခန္ဓာတော်တည်ဆောက်ခြင်းကိုပြင်းမြပြည့်စုံစေကြသည်။ကောင်းငယ်အသင်းတော်တက်တာသည်ကျွန်တို့တို့အဖို့အောင်မြင်သောသူဖြစ်ရန်အတွက် မှန်ကန်သောနေရာဖြစ်သည်သို့သောဤအရာကကျွန်တို့တို့သည်အသင်းတော်တက်တာ၌ရှိနေသည်၍အောင်မြင်သူများဖြစ်ကြမည်ဟုဆိုလိုခြင်းမဟုတ်ပါအသင်းတော်တက်တာ၌ရှိရမှာအရာတစ်ခုဖြစ်၍အောင်မြင်သူဖြစ်ရမှာအခြားအရာတစ်ခုဖြစ်သည်ခန်းကြီးနှင့်အငယ်ခုနှင့်အငယ်၁၁အငယ်၁၇အငယ်၂၆မှ၂၈ခန်းကြီး၃အငယ်၅ အငယ်၁၂အငယ်၂၀မှ၂၁နနခင်ကျွန်းဝဲချင်းစံပိုက်ဆာလံ၄၈အငယ်၂မြေကြီးတပြင်လုံးရှင်လန်းရာစီအောင်တောင်ကုန်းသည်အစင်းလပ၏မြောက်မျက်နာဘက်၌ကြီးမြတ်သောရှင်ဘုရင်၏မြို့တော်သည်တည်၏အငယ်၁၁မှ၁၂တရားစီရင်တော်မူချက်များကြောင့်စီအောင်တောင်သည်ဝမ်းမြောက်၍ ယူဒာ၏သမီးတို့သည်ရှင်လန်းကြပါ၏စီအုံကိုပတ်ပတ်လေသွား၍ဖျာအိုးရိုးကိုရည်တွဲကြလောစီအုံသည်ရှင်ပြန်ဒါဝိဒ်၏မြို့တော်ဖြစ်၍နှစ်ရှင်မွေခန်းကြီးငါအငယ်ခုနှစ်မြေကြီးပေါ်ဖျာသခင်၏ကင်းဝေးရာနေရာတည်းဟုသောဗိမ္မာန်တော်တည်ဆောက်ရာယေရုရှလင်မြို့၏အလယ်ဘဟုဖြစ်သည်ဆာလံ၉အငယ်၁၁ခွနစချအငယ်၂ ခခွေတရာသုံးဆယ်ငါအငယ်၂၁ဣရှာယခန်းကြီးရှေ့အငယ်၁၈စီအုန်သည်ယေရုရှလင်မြို့အထက်၌တည်ရှိခြင်းမှာအောင်မြင်သောသူများလူစုစုံလင်ရဲ့ရင့်ကျက်သောဖျားလူများသည်ကောင်းကင်ဆိုင်ရာယေရုရှလင်မြို့တည်ဟုသောအသင်းတော်ထက်၌ရှိကြောင်းကိုပုံဆောင်သည်ဟေဗြဲခန်းကြီး၁၂အငယ်၂၂ပြရိတ်ခန်းကြီး၁၄ အငယ်တိမငါတန်ရှင်သောမြို့ယေရုရှလင်၏အမတ်အသားနှင့်တင့်တယ်လှပခြင်းဖြစ်သောစီအုံသည်အထွေထိပ်ဖြစ်သောအလယ်ဘဟုဖြစ်သောချီးမြှောက်ခြင်းခံရသောခံခန့်သောကြွယ်ဝသောလှပသောသင်းတော်၏စစ်မှန်ခြင်းဖြစ်သောအောင်မြင်သောသူများကိုပုံဆောင်သားသည်အငယ်၂အငယ်၁၁မှ၁၂ခန်းကြီး၂၀အငယ်၂ ခန်းကြီး၅၃ငယ်၆ကကြီးခန်းကြီး၈၇အငယ်၂စီအောင်ဖြစ်သောအောင်မြင်သောသူများသည်ခရစ်တော်၏ကိုယ်ခန္ဓာတော်စစ်မှန်ခြင်းဖြစ်၍ပြင်းမြပြည့်စုံသောခရစ်တော်၏ကိုယ်ခန္ဓာတော်ကိုဒေသန္တရအသင်းတော်များ၌တည်ဆောက်ကာတန်ရှင်သောမြို့တော်ယေရုရှလင်မြို့သည်ထာဝရ၌ဖျားသခင်၏ကင်းဝေးရာနေရာတည်းဟုသောတန်ရှင်းဆုံးဌာန၏ပြင်းမြပြည့်စုံခြင်းကို ဆောင်ယူလာမည်ဖြစ်သည်ပြရိတ်ခန်းကြီး၂၁အငယ်၁မှ၃
အငယ်16အငယ်22ကောင်းငင်တဲ့နေ့မြေကြီးတဲ့၌ယေရုရှလင်မြို့တဲ့တစ်ခုလုံးသည်အာမြင်သောသူများဒီဟုသောယုံကြည်သူများအားလုံးနှင့်အတူစီအောင်ဖြစ်လာမည်ဖြစ်သည်ဗျာဒိတ်အခန်းကြီး21အငယ်9နှင့်မတ်စု1ဆာလံ58အငယ်1မတ်စု1ယနေ့ဖတ်စရာတင်းတော်တတသည်တင့်အဖို့အောင်မြင်သူဖြစ်ရန်မှန်ကန်သောနေရာဖြစ်သည်သို့တော်လည်းတင်းသည်တင်းတော်တတ၌ရှိနေသည်အောင်မြင်သူဖြစ်သည်ဟုဆိုလိုခြင်းမဟုတ်ပါတင်းတော်တတ၌ရှိရန်မှာအရာတစ်ခုဖြစ်၍တင်းတော်တတ၌အောင်မြင်သူဖြစ်ရန်မှာအခြားအရာတစ်ခုဖြစ်သည်ဓမ္မဟောင်းကျမ်းတွင်အလယ်ဘဟုဖြစ်သောစီအောင်တောင်နှင့်အတူယေရုရှလင်မြို့တည်ရှိသည်သင်တော်တတ်တာသည်ယနေ့ဤယေရုရှလင်မြို့ဖြစ်သည်အသင်တော်တတ်တာထဲတွင်အောင်မြင်သူများအုပ်စုရှိရမည်ဖြစ်၍ဤအောင်မြင်သူများသည်ယနေ့ဤစေအောင်တော်များဖြစ်ကြသည်ဗျာဒိတ်စနစ်အရာအောင်မြင်သောသူများသည်သခင်ဖျားနှင့်အတူစေအောင်တော်ပေါ်တွင်ရပ်နေကြသည်အငယ်1မှ5စင်စစ်အဖြစ်ပုံဆောင်ချက်၌အောင်မြင်သူများသည်ယနေ့ဤစေအောင်များဖြစ်ကြသည်စီအအောင်မြင်သူများမရှိပဲယေရုရှလင်မြို့အသင်းတော်တတ်တာသည်ထိမ့်သိမ့်ခံရခြင်းဆောင်ထိမ့်ခံရခြင်းရှိနိုင်မည်မဟုတ်ပါစီအုံသည်တန်ရှင်သောမြို့တော်ဖြစ်သည့်အသင်းတော်၏အထွတ်အထိပ်အလယ်ဘဟုမြင့်မားခြင်းခဲခဲမြဲမြံခြင်းကြွယ်ဝခြင်းဖြစ်သည်ဒေသန္တရအသင်းတော်၌အောင်မြင်သူများမရှိပါကအသင်းတော်သည်စီအုံတော်မရှိသောယေရုရှလင်မြို့ကဲ့သို့ဖြစ်မည်ဒေသနာအသင်းတော်တွင်အောင်မြင်သူအချို့ရှိရမည်ဖြစ်၍ဤအောင်မြင်သူများသည်ဒေသနာအသင်းတော်၏အလယ်ဘဟုနှင့်အထွတ်အထိပ်ဖြစ်သည်သူတို့သည်ထိုအသင်းတော်၏မြင့်မားခြင်းခန့်ခန့်မြဲမြံခြင်းကြွယ်ဝခြင်းနှင့်စစ်မှန်ခြင်းဖြစ်သည်အသင်းတော်တွင်အောင်မြင်သောအချိန်ပြည့်အမှုဆောင်သူအချို့ရှိလေထိုအသင်းတော်သည်အထွတ်အထိပ်ဖြစ်သောစီအောင်တောင်နှင့်အတူရှိသောယေရုရှလင်မြို့ကဲ့သို့ဖြစ်မည်ဖြစ်သည်စီအောင်တောင်ဖြစ်သောအာမြင်သောသူများသည်အသင်းတော်၏ထူးကဲ့ခြင်းအလယ်ဘဟုနှင့်စင့်မှန်ခြင်းဖြစ်သည်ယနေ့ဤစီအောင်ဖြစ်သောအာမြင်သူများသည်တန်ရှင်သောမြို့တော်အသင်းတော်၏ပြည့်မြောက်ပြည့်စုံခြင်းဖြစ်သည်သူတို့သည်ဒေသနာအသင်းတော်တိဆောက်ခြင်းကိုပြည့်မြောက်ပြည့်စုံစေရန်ပစ္စည်းစရနှင့်ထာဝရကာလ၌ပြည်မြောက်ပြည့်စုံသောယေရုရှလင်မြို့တည်းကိုယူဆောင်လာရန်ဖြစ်သည်ကိုခန္ဓာတော်တိဆောက်ခြင်းကိုပြည်မြောက်ရန်အလုံးငါသခင်ဖျားသည်အောင်မြင်သူများကိုလိုအပ်၍ကိုခန္ဓာတော်တိဆောက်ခြင်းသည်ယေရုရှလင်မြို့တည်း၌ပြည်မြောက်ပြည့်စုံလိမ့်မည်ဖြစ်သည်ဤသည်မှာတမန်ကျမ်းစာ၏နောက်ဆုံးသောစာဆောင်အဆုံးတွင်အောင်မြင်သူများကိုခေါ်ရခြင်းအကြောင်းဖြစ်သည်ယနေ့နိုးကြသောသူဖြစ်လာရန်နိလမ်းမှာအောင်မြင်သောသူများဖြစ်ရန်သခင်ဖျား၏ခေါ်ခြင်းကိုအပြည့်ပေးခြင်းရှိရမည်ဖြစ်သည်ယနေ့ကျွန်ုပ်တို့ရှိတွင်နိလမ်းနှမျိုးရှိသည်ကျွန်ုပ်တို့သည်နိုးကြခြင်းရှိရန်သို့မဟုတ်နိုးကြခြင်းမရှိရန်ရွေးချယ်နိုင်သည်ကျွန်ုပ်သည်ကျွန်ုပ်တို့ရှိတွင်ရှိသောဤနိလမ်းနှစ်ခုကိုတင်ပြနေခြင်းဖြစ်သည်ကျွန်တော်တို့မိတိနီလန်းကိုရွေးချယ်မည်နီကျွန်တော်တို့ဒီနိုးချမည်လားသို့မဟုတ်မနိုးချမည်လားကျွန်တော်တို့ဒီဆုံးဖြတ်ချက်ချရန်လိုအပ်သည်တရားသူကြီးအခန်းကြီး5အငယ်15၌ဒေဘောရာကရူဘင်အမျိုးနေရအရက်တို့၌စိတ်နှလုံးပြတ်ထန်းခြင်းများကြ၏ဟု၍ပြောဆိုထားသည်ကျွန်တော်တို့ဒီအောင်မြင်သူများနိုးချသောသူများဖြစ်ရန်ဆုံးဖြတ်ချက်ရှိရမည်ဖြစ်သည်အောင်မြင်သူများသည်ခရစ်တော်ကိုအစားထုတ်သည်မိသည့်အရာမဆိုးသို့မဟုတ်ခရစ်တော်ကိုစန့်ကျင်သည့်အရာများကိုအောင်နိုင်သောသူဖြစ်သည်တမန်ကျမ်းစာ၌အောင်မြင်သူများ၏ခေတ်နှင့်အောင်မြင်သောသူများကိုခေါ်သောခေတ်ရှိသည်ထိုများမကကျွန်တို့ကိုနှောကြားစေရန်အတွက်နိလန်းရှိသည်သို့မှသာကျွန်တို့သည်အောင်မြင်သောသူများဖြစ်နိုင်မည်ဖြစ်သည်ဤနုကပတ်တော်ကိုကြည်ရှုနားဆင်နေကြသောတန်ရှင်းသူများအားလုံးကိုရရှိကောင်းချီးပေးပါစေ။
sin sa do da chuan chi go ra